ပြည်တွင်းအိမ်ချမ်းမြေဈေးကွက်ထိုင်းမိုင်းမှုဟာအကျိုးဆောင်လုပ်ငန်းငွေတွေအတွက်တော့တစတစနဲ့ပြောက်ကွယ်ရတော့မယ့်အခြေအနေနဲ့ရင်ဆိုင်နေရပါတယ်ဦးတိုက်စင်ကသတင်းပေးပို့ထားပါရရှင် ပြည်တွင်းအင်ဂျင်နီယာဇေဝတ်ဟာပြီးခဲ့တဲ့နှစ်နှစ်လပိုင်းကစပြီးရောင်းဝယ်တွေကအစ်ဆက်ခဲ့တာလက်ရှိကာလအထိတိုင်အောင်ရှိနေတာပါအခုလိုအင်ဂျင်နီယာဇေဝတ်အစ်ဆက်ခဲ့တဲ့အကျိုးတရားမှုကပြည်တွင်းမှာရှိတဲ့အကျိုးဆောင်လုပ်ငန်းငယ်တွေအတွက်တော့တစတစနဲ့ပျောက်ကွယ်ရတော့မယ့်အခြေအနေနဲ့ရင်ဆိုင်နေရပြီလို့ရန်ကုန်တိုင်းအင်ဂျင်နီယာလုပ်ငန်းရှင်များအသင်းဥက္ကရာကပြောပါတယ
ပြောတော့ဒီနေ့အနေအထားကဆိုရင်တော်တော်ကြီးအဆက်သွယ်တယ်လို့ပြောပါတယ်။ ပြီးခဲ့တဲ့နှစ်နဲ့ရှင်တော့ဒီနှစ်အနေအထားကဆိုရင်တော်တော်ကြီးအဆက်သွယ်တယ်လို့ပြောအစိုးဆုံးနေသားလို့လည်းပြောလို့ရတယ်။ဒါပေမဲ့တကယ်ပဲစိတ်ရှည်တိခံပြီးတော့ဒီလုပ်ငန်းကိုတကယ်စပစ်ကောင်းကောင်းနဲ့ဝင်ဆောင်ဖို့ပြုမယ်ဆိုရင်သူကဘာလာလာရှိလာနိုင်လဲဆိုတော့ဒီနိုင်ငံခြားရေးရေးမြုံနံမှုဝင်လာတဲ့အချိန်ကြရင်တကယ်ခိုင်ခိုင်မာမာလုပ်နေတဲ့အဖွဲ့တွေပဲကြံတော့မယ်။
But while though, yeah, Kuzaya Mahara or the a consonable, consonable, the nona piano shorta video. But Kugadi Mujesi Mugoli, Mujesi Mugu, piano in a count of Lomas or not. Then we don't intimate Tom and Lushala Melo or Yujiban. ဒီနေ့အင်တာနက်ဇွဲမှာရောင်းဝယ်တွေကအင်းနေတယ်ဆိုပေမဲ့ငှားစည်းဝတ်ကတော့ပုံမှန်ရှိနေပြီမြို့ရဲအေရီယာအနီးဝန်းကျင်မှာရှိတဲ့တိုက်ခန်းငှားစင်းတို့ကအထက်အမြင့်ပေါ်မူတည်ပြီးတလောက်ကိုအနည်းဆုံး7နှစ်သိန်းစီလို့စင်းတို့ကအကြမရှိပါဘူးခင်ဗျာကျွန်တော်တိုက်စင်းသိန်းပေးဖို့ထားတာပါ